သူနာဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်ဝဒုနနာဘူခဲလက်တေတူတောက်ဆော်လက်သူနာဟုဘခဲနေမိဝဲရေတာရှိကောက်ဆာပူပြောသေခါလကလိုဘဒိုခိုကမ္လဘခဲထဝဲဂင်လားလဘကူကောက်ခေါ်ဒိုရေတာရှိကောက်ချာရွာမကရုဘူတတ်တဲ့ကဲထဝဲလက်ပြောသေတော့ဟုတ်ကောတတ်တော့တတ်သေဘဆတော့ခေါ်လို့လက်ပြောသေဖခါလကလိုဘဒိုခိုလောကကမ္လဘခဲထဝဲဂင်နေတင်ညာဘလက်လောက်ကိုဝဟီတတ်ဆော့ပူတိဖာဦးနေလားဖဲဘုကွေလမရှာချင်းနီတော်နီပြောသူလဟန်နီလောဦးလဆောမတော်ရွာတိတော်ဘူးတိရဖိုက်တော်တော်ဦးတတော်တဲ့ကမက်စပဖို့ဘဆတခါလတကေထောဝဲတော်ပြောသူလဦးလဆောဝေဘူးတိရဖိုက်ခါလဝဲကလိုပါတော်စုဂျေဒါရှိကောစာဒူတော်တိရဖဖူကနေပကူကော့တို့ပကူရီဂျင်ပီဒီအက်ဖူထောပါဖလာပဲလမရှာခီစီသတော်နီနီလောတလောလတတကေထောခဲအင်းမြေဝဲတာသတော်ကောစာကလီစုဟောကောလဆောတတော်တဲ့သူNTDF ဒုစွေဟောကောတော့ခေါပလို့လပြောသေခါလို့ကလိုပါဒိုကိုစစ်တောင်းကလိုမူထောက်ဝခေါ်ဟီခေါ်ပလခူရခခဘခိထောဝဲတော့ဒူလက်ခဲဘခိဝဲဒီအဖမှုကင်းနေ NTDF တပ်ဘဘတော့မူနာကိုဦးမိုးစိတ်စီဝဲနေလောအဝဲစီဝဲလလက်မူနာခေါ်နေပြောသေခါလို့ကလိုပါဒိုဒီဟိုခေယီဝါကမလက်တိတဖကေအိုလဟီဘူရီပါမဟာစီဝဲလတက်လောက်ကဖမှုလောကလိုပါဒိုလော်တဲလက်ရွာတိသဝဘူနာကေဝါညောဘတ်ဒူဘတ်တီတူပါဘာသာတသူတော်ဟာကောဥဝဲကင်းနေအဝဲစီပါကညောတက်ဆော့ဝဲလောက်ကိုသိနေလောလက်နေမညာခေါပလို့လက်တတ်ကဲထော်လက်ရီတာစီကောစာခုလောက်ကောကမ္လခိထော်ဝဲလက်သန်တော်ကလီဆူဟောကောပူဥဝဲတော့တကော့ခါခဲဤသန်တော်ကလီဆူနေဝါခိမွေဟပ်လို့နော်ကိဥဝဲသက်ကထိုးပလက်လီခုလက်ဝါခိမွေဟပ်လို့တိရဖာကောနေလူဘဝဲကစီကစောတော့တောက်တောက်စီတဖာဖမှုကင်းနေဝါမဆာဝါခိမွေဟပ်လို့တိရဖာစီဝဲနေလောဒီနေ့သို့ခေါပလိုလက်ပြောသခါလကလိုပါဒိုစုစစ်တော်ကလိုမူထော့ဒူးသဝေါ်တိရဖာပူကွန်မြူနီတဲခုလောကကမ္မနတိရဖာကဟာရော့ကေလော်လက်တပ်လော့ဒော့ပူကိနေအတီဒီအက်ဖ်ထူထော့ပါပလာပဲလာမရှာခီစီသက်တော်အနေနဲ့လော